怀疑了，喏、no? 啊，大家等着我们，喏、no? ，不要来，这帮人弄药价钱，弄药价钱不是白他，喏，他们没把，他们路上没装，没让我把他当成票，少动那么稳，少动那么假，喏，那弄药价钱不行，过个风被别人，喏、no? ，少去少借你们票呢，啊咯，来来来，你票嘞，我如果本来困的天多了呢，发了我嘛，他应该不要嘛，啊咯，他们路本来困的天多了，给把的水下吧，我起码可以要没的啦，嗯。တပတ်လည်ပြီးတော့စက္ကနအောက်ကိုပြန်ရောက်နေပြီမဟုတ်ဘူးလားအဲ့ချိန်မှာခင်ဗျားတို့ကပြန်ပြီးတော့ဒီတိုင်းပြည်ကောင်းဖို့ဒီတိုင်းပြည်ဒီမိုကရေစီရဖို့အတွက်အပြုတ်သဘောနဲ့စူးစမ်းပြရမှာမဟုတ်ဘူးလားဘေးကဘာတွေဖြစ်နေဟမ်နေရာမရလို့ဖြစ်နေအဲ့တော့နေရာယူတွေအသက်တွေလည်းဒီလောက်ကြီးနေပြီနော်တင်းတိုင်းကောင်ကိုခြေနှစ်ဖက်ဇုံရက်နေကြပြီအခုချိန်ထိဘာတွေဖြစ်ချင်နေကြမှာမသိနော်အဲ့တော့ခင်ဗျားတို့ကအနာဂတ်မရှိတော့ဘူးခင်ဗျားတို့ကတေတော့မှာအတတိလေတေခံကြီးကိုမကားလို့တင်ငန်းကိုပေါ်ရောက်နေပြီဒါပေမဲ့ကျို့တို့ကအနာခက်ရှိတယ်ကျို့တို့ရဲ့မျိုးဆက်တွေကအနာခက်ရှိတယ်နော်အဲ့တော့ခင်ဗျားတို့တေခံကြီးဒီ personal brand လုပ်လို့မပြီးနိုင်နော်ပြီးတော့တန်ဖိုးမရှိတဲ့ဇာတ်ကားတွေပြောသေးတယ်ကျွန်မကနင်ကဘယ်ကလာတယ်ဆိုတော့သိတယ်နင်ကဘယ်ဆင်းလာတယ်ဆိုတော့သိတယ်နော်အဲ့ဘာလို့ရမလဲဘယ်ဆင်းဆိုတာဘာကိုပြောရလဲဟမ်ဘယ်ကလာတယ်ဆိုတော့သိတယ်နော်ဘာဖြစ်လဲကျွန်မမြန်မာပြည်ကလာပါတယ်နော်ကျွန်တော်မြန်မာပြည်ကနေလာခဲ့ပါတယ်။ဒါဖြစ်လေ။အဲ့တော့ဟမ်အဲ့ဘာဆောက်ရေးကြည့်တဲ့ကိစ္စမလို့လား။ခင်ဗျားပြောမှသိမယ့်ကိစ္စမလို့လား။ဟမ်။ဘာအဆင့်လဲဆိုဘာလို့လဲဘာအဆင့်ဆိုဘာကိုပြောတာလဲ။အဲ့တော့အဆင့်ဆိုတာကိုငွေကြီးတွေခုံတင်းတိုင်းကြီးဆိုလို့ရှိရင်ကိုနေနေရတာကျွန်မအဲ့လိုမခွဲခြားခြင်းဘူးနော်။ဒါပေမဲ့ရှင်ပြောတဲ့စကားနဲ့တန်တဲ့စကားကိုပြီးတာ။ရှင်တော်မဘယ်နေရာမှာနေနေရတာလဲ။ရှင်တော်မကိုချတော့ဘောကိုမရက်တည်နိုင်လို့ရှက်တာမှာတော့ကတ်နေရတာမဟုတ်ဘူးလားဟမ်အဲ့တော့မပြောတတ်ဘူးလို့မထင်နဲ့စောက်ချင်ရုပ်ပြီးလည်းပြောတတ်တယ်နော်အဲ့တော့အဲ့လိုစကားမျိုးတွေကျမကိုလာပြောနေလို့ကျမဘလို့မှမနေစောက်ဖောက်ကိုမလုပ်တာဒီတစ်ခါဒီတစ်ခေါက်ကလည်းအခုစကားပြောရင်းနဲ့လမ်းကြုံလို့ပြောလိုက်တာရှင်အတွက်တီးဆန့် live line လေးပြောနေရမှာမဟုတ်ဘူးနော်ဘယ်ဆင်းရလာတာလဲဟုတ်တယ်ကျမကျမဘုရားမှာဘာတူဝတ်ထားတာမှမရှိခဲ့။နော်။ကျမဘုရားမှာဘာတူဝတ်ထားတာမှမရှိခဲ့။ကျမဒီဘသူပါဘဝပါဆိုတာကျမ identity ကိုဖျောက်ထားခဲ့ရတဲ့အချိန်များအချိန်ကောင်ကျမမုန်းလို့လို့အနေရရှိနိုင်တဲ့ဂျားလေးကကိုကျမဘသူပါဆိုပြီးတော့ပန်ဆယ်လိုကဘသူပါဆိုပြီးမျက်နှာထွက်ပြခဲ့တာ။အဲ့လိုလျှို့ဝှက်ထားရတာဒီမကြိုက်ဘူးမုန်းလို့။အဲ့တော့ကျမဘာကောင်ဆိုတာမင်းဘယ်ရလာတယ်ဆိုတာကိုနော်။သိတယ်နော်ဆိုတော့ဒီလိုပါဖြစ်လို့လေကျွန်မပြောလို့သိတာလေဟင်ကျွန်မပြောလို့သိတာလေသိမှာပေါ့ဘာဖြစ်လို့လေအဲ့တော့ဟုတ်တယ်ကျွန်မဒီဒီနိုင်ငံမှာကျွန်မဒီမြန်မာပြည်မှာကြီးရွာလေးတစ်ခုမှာမွေးတယ်အရာရီတိုင်းကဇနပုတ်လေးတစ်ခုမှာမွေးတယ်ရှင်ပြောတယ်လို့ပေါ့နော်ဇနပုတ်လေးတစ်ခုမှာမွေးတယ်အခုကျွန်မကပန်းစလို့ဆိုပြီးလူသိကြတယ်โอเคကျွန်မကခုံယူတယ်လေဘာဖြစ်လဲအဲ့လိုနေရာမှာမွေးဖွားခဲ့တဲ့သူတွေကတော့အခုလိုဖြစ်ခွင့်မရှိတော့လားဟမ်အဲ့တော့အဆင့်တန်းဆိုတာပတ်စံကိုပြောတာလို့နော်ရာထူးကုန်တိန်တွေကိုပြောတာလို့ဆိုလို့ရှိရင်ခင်ဗျားတို့ကစစ်ခွေးတွေရဲ့အုံတော်နဲ့အတူတူပဲနော်အဲ့တော့စကားပြောရင်တော့ငါမြမရဲ့ယောက်ျားဘနဝန်းခွဲကစစ်ဘိုလ်ဆိုတော့အဲ့ဒါယူကုန်ယူဝင့်ကြွားဆိုတာထုတ်ပြောနေတယ်ဆိုတဲ့ရအဲ့ဒီစစ်ခွေးတွေနဲ့ဆွေမျိုးနီးစပ်တော်တာကိုဂုံယူဝင့်ကြွားဆိုတာပြောဘူးတယ်ဆိုကြတဲ့ကခင်ဗျားဘယ်တော့တောင်မှဒါဆက်ကဘာဒီမိုကရေစီလို့ခြင်တာလဲ။ဘာဟုဒီမိုကရေစီလို့ခြင်တာလဲ။အဲ့ဒီစစ်ခွေးတွေနဲ့ဆွေမျိုးနီးစပ်တော်တာကိုတောင်မှဂုံယူဝင်ကြွားစွာပြောနေတဲ့အဖွားကြီး။ခင်ဗျဘယ်ကဒီမိုကရေစီလို့ခြင်ပြီးဘယ်ကစစ်အာဏာရှင်စနစ်ကိုတော်လှန်တာလဲ။ဟင်အဲ့တော့ကျမကချင်းချောက်နေဆီဆွတ်ထားလို့ပြောလိုက်တာကျမတို့ခစ်လုံနေတဲ့ဇကာချင်းချောက်တယ်ဆိုရင်ဒါစပိန်ချင်းနေပါလေချင်းချောက်နေနင်းလို့မကောင်းအဲ့တော့ချင်းချောက်ရင်စီးဆွတ်ပေးရတယ်โอเคเนาะအဲ့တော့အဲ့လိုချင်းချောက်ရင်စီးဆွတ်ထားလို့ပြောတာကိုရှင်ကလိုရာဆွဲပြီးတော့เนาะဝမ်တာအားရနဲ့စိတ်ုံရောက်သွားတယ်ဆိုတော့မတတ်နိုင်အဲ့တော့ကျမကကျမကိုလာမချင်းချောက်နဲ့ကျမအမုန်းဆုံးကကျမကိုလာချင်းချောက်တာပဲပြီးတော့ရှင်ပြောသမျှတွေကျမကိုထိုင်ကြည့်နေရလို့လည်းမထင်နဲ့အဲ့လို life အစမှာကပြောပြီးတော့ပါအဲ့လိုအာပြေရှာပြေနဲ့လေဆုံးမယုံနဲ့အဲ့လိုအော်ပြီးအော်ကြီးဟဲ့ကျပြောနေတာကိုကျွန်တော်နားမခံနိုင်ဟုတ်လားမနှောရီနောက်တယ်အဲ့တော့ဘယ်အဆင့်ကလာတာလဲတော့နော်စောက်ရင်းပါတာတွေမပြောနဲ့
နော်အခုလက်ရှိအချင်းချင်းရှင်းမလားအခုလက်ရှိအချင်းနေချင်းရှင်းမလားဘသူကကိုချောက်ကိုကိုရက်နိုင်ပြီးတော့ဘသူကဘယ်အချင်းနေတွဲမှာဘာဖြစ်သွားနိုင်လဲဆိုတာဒီနေ့ကစပြီးရှင်းကြည့်မလားဟမ်အကျော်ပေးထားတယ်နော် US ကိုရောက်တာနှစ်ပေါင်းများနှစ်ပေါင်း20ကျော်30ကြာနေတဲ့လူနဲ့အကျော်ပေးထားတယ်နော်စင်ခေါ်ပြီးဖိုင်မလားဟမ်စင်ခေါ်ပြီးပြိုင်မလားအဲ့တော့ကျမလေအဲ့လိုစကားတွေတိတိသင်္ကေတပြောတဲ့မိန်းမတွေကိုအရန်ထင်သေးတာပဲကျတော့မိန်းမတွေရဲ့လေဇာတိကုံမဇာတိပုံညာကုံမနာကိုဖျက်ဆီးနေတာเนาะမိန်းမလို့မိန်းမရလို့အပြောခံရတာအဲ့လိုမိန်းမတွေရဲ့စကားလုံးတွေတိမ်ဖျင်းတဲ့စကားတွေကြောင့်เนาะအဲ့တော့လေစိတ်ပြက်တယ်စိတ်တော်တော်ပြက်တာเนาะအဲ့တော့ကိုယ့်အကူကြီးကျမကိုလာမပတ်သက်နဲ့ကျမအတော်နဲ့အဖွားကြီးခမရနဲ့ကျမနဲ့ဘာမှပတ်သက်ထားတာမရှိခင်ဗျားကိုကျွန်မတခါမှလည်းအဖတ်မလုပ်ဘူးအဖတ်လို့မခံရလို့ဆိုပြီးတော့ဆိုတင်မကြည်မနဲ့ဖြစ်နေတော့လည်းမတတ်နိုင်အဖတ်လို့ဆရာကိစ္စလည်းမရှိဘူးကျွန်မလည်းအထွေထူးမဟုတ်ဘဲနဲ့လူတွေကတော့လိုက်ပတ်သက်နေရတဲ့လူလည်းမဟုတ်ဘူးနော်ရှင်က US ကိုကျွန်မရောက်တာနဲ့ကျွန်မရှင်ကိုလာခါတော့ဝပြူဝလောက်တဲ့လူလည်းမဟုတ်တယ်လို့ကျွန်မယာစဝင်မှာဘသူ့အမလည်းအဲ့လိုယာစဝင်အဲ့လိုကျွန်မယာစဝင်မှာအဲ့လိုမျိုးခါတော့ဝပြူပြီးပေါင်းနေတာမျိုးတယောက်မှမရှိဘူးနော်အဲ့တော့ဆောင်ကြီးဆောက်ကြေးတွေမပြောနဲ့နော်အဲ့တော့ဆောက်ပြစ်ကကြီးပါတယ် US ကိုကျမရောက်လာတဲ့အချိန်တော့ तू อ่ะ तू အကောင့်မှာတဲ့အပန်ဆယ်လို့ရေအခုညီတို့ရင်ပြောဆိုပြီး post တင်နေတယ်အဲ့ဒါကိုကျမအဖတ်မလုပ်လို့ तू อ่ะကျမကိုမုန်းသွားတာတဲ့ဩ तू ဘယ်ကောင်သုံးမှန်းတော့မသိဘူးနော်ပြီးတော့ပွဲတစ်ခုမှာကျမက तू နှုတ်မဆက်လို့ဆိုလားဟမ်နှုတ်မဆက်အောင်ကျမမှ तू မသိတဲ့ကိစ္စကြီးဘော तू live ကြည့်လဲကျမမကြည့်တာမျက်နှာချင်းဆိုင်တွေ့ရင်တော့ဘယ်မှန်းတော့မသိဘူးလားရှင်းရောနော်နာမည်လည်းမသိဘူးလူလည်းမသိဘူးအဲ့တော့သူ့ Facebook အကောင့်မှာသူရေးတဲ့ကိစ္စကိုကျမဘလို့ဒီမှာတော့နော်အဲ့ဒါကိုအဲ့ဒါအကြောင်းပါဆိုပြီးတော့အသူပဲပြောတာနော်သူပဲသူ့ live မှာပြောတာဟုတ်အကိုကအဲ့ဒီအော်လို့ပြည့်ကြည့်အောင်လားဟဲ့ဘာရီတော့ယူကြောင်မူကြောင်နဲ့ငါကလည်းဟိုအသက်ဒီဒီသက်ရွေးပြင်နဲ့ဖတ်ပြရတာစဉ်းကျင်ဖို့လည်းကောင်းတယ်ကိုကပြောတတ်ပြန်လို့တခါလေးဟိုရှော့ရပြီးတော့ဟိုအသက်ထွက်သွားရင်လည်းကို့အပြစ်ဖြေအောင်နော်အဲ့တော့တိမ်မယ်ဆိုလို့ရှင်လည်းတိုင်းတိုင်းမော်ချက်ခြေစုံရက်နေတဲ့အရွယ်ရောက်နေပြီနော်အဲ့တော့တသနာလည်းမတက်ချင်ဘူးเนาะကိုကမပြောတတ်မဆိုတတ်လीဆိုတော့တော့ကြခိတ်ကုံပြောထားလိုက်လို့ရှင်ရေသူ့ရေတက်ပြီးတော့ချော့ရပြီးတေသွားလို့ရှင်ကို့အပြစ်ဖြစ်အောင်မယ်เนาะအဲ့တော့စိတ်တွေလည်းချော့အသက်တွေလည်းကြီးနေပြီเนาะကျွန်တော်မှအနာဂတ်မရှိတော့ဘူးအဲ့ဒါမဲ့ကျွန်တော်နိုင်ငံကအနာဂတ်ရှိတယ်ကျွန်တော်တို့ပြည်သူတွေကအနာဂတ်ရှိတယ်အဲ့တော့ကျွန်တော်တို့ဘာသာကျွန်တော်တို့ကြိုးစားမယ်ရှင်တို့ဘာသာရှင်တို့အားရနေတယောက်တည်းမှန်ကြည့်ပြီးပြောနေလိုက်เนาะကျွန်မနာမည်ကိုလည်းအားရရကျွန်မနာမည်ကြီးဂိုင်းပြီးတော့ရှင်မွေးထားတဲ့သမီးလည်းမဟုတ်ဘူးเนาะအဲ့တော့တိတ်ပြီးတော့ရှင်းလို့ရှင်တနိုင်ငံနဲ့နေပါပဲလာရှင်းလीဟမ်အဲ့တော့ပြောထားပြီးသားเนาะကျမကိုလာချင်းချောက်တာလုံးဝမကြိုက်ဘူးလုံနိုင်ရင်လုံလုံချင်တယ်လို့လုံเนาะစွမ်းမဲ့ထင်ရင်လုံအဲ့တော့ဘာအဆင်ညာအဆင်ဆိုတဲ့စကားကိုပြောချင်တယ်ဆိုလို့ရှင်ကိုဘယ်မှာနေရတယ်ဆိုတာကိုပြန်စဉ်းစားเนาะကျမက US ကိုရောက်လာတဲ့အချိန်မှာဟုတ်တယ်ကျမကိုစစ်ကောင်စီကထပါလားကျမတယောက်ဖြစ်တဲ့ကိစ္စတွေမဟုတ်ပါဘူးငိုပြနေတယ်လို့ဖြစ်အောင်မယ်เนาะစစ်တပ်ကဒုက္ခပြီးခံရတဲ့သူတွေเนาะအကုန်လုံးကြုံတွေ့ရတဲ့အတိုင်းကျမကြုံတွေ့ရတယ်ဒါပေမဲ့ကျမဒီကဘာရဲ့ဘယ်နေရာကိုရောက်ထိုင်းမငတ်စီအောင်ဘာလို့လဲဆိုတော့ကျမမှာအဲ့ဒါကိုလုံနိုင်ကိုင်းနိုင်တဲ့အရေးချင်းလည်းရှိတယ်လို့လုံဖို့ကိုင်းဖို့စိတ်ခွန်အားလည်းအပြည့်ပဲနော်ကျမထမင်းကိုကျမရှာစားတတ်တယ်အန်တီကျမအကူအညီလေးလိုချင်လို့ပါဆိုတဲ့မျက်ခွက်လာကြည့်တာเนาะအဲ့တော့အဲ့ဒါကိုလာမပြောလို့မကျေနပ်ဘူးဆိုရင်အန်တီလဲတည်လိုက်เนาะအဲ့တော့ကျမဘာသာကျမအကူအညီဆိုတာကအကူအညီလိုက်တောင်းနေရအောင်ကိုယ်စိတ်နဲ့လိုက်မနိုင်ဘူးလူတကာကိုလိုက်ပြီးတော့အကူအညီတောင်းနေရမယ်သူအကူအညီတောင်းနေမှလည်းမဟုတ်ဘူးအကူအညီလိုရင်တော့မှမတောင်းโอเคเนาะကျမတို့ကကိုယ်မှာအိမ်မာနာတော့ရှိတယ်အိမ်မာနာလीတော့ရှိတယ်เนาะအာရလိုက်ပြီးအကူအညီတောင်းနေရအောင်အန်တီလိုအကူအညီလိုအပ်နေရလူဆိုတော့တမျိုးပေါ့เนาะအဲ့တော့အကူအညီလိုရင်ပြောပါဆိုတော့မပြောမိလို့ဆိုတော့ကျမမှအကူအညီမလိုတာဘာလို့ပြောရမှာလဲပြီးတော့ဘယ်အကောင့်မသုံးနေမှန်းလားမသိတဲ့လူတယောက်ကသူ့ဟာသူ့ Facebook မှာတင်တဲ့ကိစ္စကိုနော်ကျမဘယ်လိုသိနိုင်မှာလဲအဲ့ဒါပုံမှာမုံပါလေဆိုလဲတည်လိုက်လीမုံလीဂျုံမဲ့ထိုးထိုးအဲကျမကိစ္စမှာမဟုတ်တာနော်ပွဲတစ်ခုမှာလာမနှုတ်ဆက်လို့ဆိုတော့ဘာလို့ကျမနှုတ်ဆက်ရမှာလဲဟမ်ဘာမို့လို့နှုတ်ဆက်ခံချင်တာလဲမေးချင်တာလीဘာမို့လို့လဲဘာကြီးမို့လို့လဲအန်တီကဘာကြီးမလို့ကျမကဘာဖြစ်ရမှာလဲအန်တီကိုကျမကဘာလို့လာကာရဝပြုနေရမှာလဲအန်တီကိုအန်တီဘာကောင်ကြီးလို့ထင်နေရလဲအန်တီကဘာကောင်မို့လို့လဲအထက်ထက်မင်းပဲနော်ဘာကောင်မို့လို့လဲအင်းဖွာကြီးတေကန်ကြီးချန်လီဖြစ်နေရလို့ပဲကျမမြင်တယ်
နော်အဲ့တော့ဘာကောင်မူးလို့လဲအဲ့တော့အဲ့ဘာကောင်မူးလို့လဲဆိုတဲ့လူတယောက်ကလာပြီးနင့်အဆင့်ကငါတည်ရဲ့နော်ဆိုတော့ဘာနဲ့တိုင်းမလဲအန်တီဘာနဲ့တိုင်းမလဲဘယ်နာရှင်ရှင်လဲဘယ်နာရှင်ရှင်လဲအဲ့တော့ဘဝဝင်းဟိုတယ်မှာနေပြီးတော့ခုံနေအရင်မြောက်နေနေပေါ့ရှင်နော်ကျွန်တော်တို့ကတော့ဘဝဝင်းဟိုတယ်ကြီးတက်မနေနိုင်ဘူးကိုယ်အိမ်ကိုရမှာပဲနေတတ်တယ်နော်အဲ့တော့ကျွန်တော်ဒီစကားတွေကြီးထွက်လာအောင်မစွနဲ့နော်အဲ့တော့ချင်းချောက်ချင်းချောင်းရင်စီဆွတ်ထားလို့ပြောတာဒီကျမတို့ကခစ်စကားဘန်းစကားကိုသုံးတာเนาะအန်တီဝါဒနာပါတဲ့ကိစ္စတွေကိုပြောနေတာမဟုတ်ဘူးเนาะအန်တီဝါဒနာပါတဲ့ကိစ္စကိုပြောနေရင်ထင်ပြီးတော့ဝမ်းတာလုံးစို့သွားတယ်ဆိုရင်လည်းကျမလည်းမတက်နိုင်โอเคเนาะအဲ့တော့ရှင်တို့ပါတာရှင်တို့တက်ပါတီမကားလို့4ပါတီမကားလို့5ပါတီမကားလို့ကြိုက်တယ်လို့ထားအဲကျမကိစ္စလည်းမဟုတ်ဘူးအန်ယူဂျီကလည်းဆက်ဖက်မလုပ်ဘူးเนาะအန်တို့ပါတာကြိုက်တယ်လို့လို့အန်တီတို့ဦးကြီးတို့เนาะပြောရမစွမ်းအန်တီတို့ဦးကြီးတို့တော့မဟုတ်ကို့ဖေမီလေးထောင်တက်ကြည့်အောင်မထင်ねလောကကြီးကိုစောပြီးတော့မွေးလိုက်ပြီးတော့ဟို88မှာဟိုစစ်ခွေးတွေရတယ်နေဝင်းဒုက္ခပြီးတဲ့ဒုက္ခနော်နေဝင်းဒုက္ခပြီးလိုက်တာငါတို့မှာ2022ချီနာကြီးခံနေရတော့နာမရင်းကျင့်ခံနေရတော့နော် life တွေလွန့်ပြီးတော့အမြင်ပေါ်နှခိုင်းအပြင်ထွက်လာတော့မယ့်အတိုင်းနော်အော်ကြီးဖြစ်ခြင်းနဲ့ငစိမ်းတန်းအထာတွေနဲ့နော်အဲ့လိုဟာတွေဖြစ်ခြင်းကိုယ့်အကူဖြစ်နော်မကျင်းနဲ့အဲ့မှာဂျွန်းသုံးလေးဖက်ကပလင့်ပြီးတော့လဲတည်လိုက်နော်ဘဝဝင်းဟိုတယ်ပေါ်ကြီးကလေခုံချပြီးလဲတည်လိုက်နော်ကျမကတော့ sorry ပဲကျမဘက်ကအဖွားကြီးကိုဖောင်းထားတာဘာတစ်ခုမှမရှိဘူးနော်စိတ်လည်းမဝင်စားဘူးရှိလို့ရှိမှတော့မသိဘူးအဲ့တော့အဖက်လို့မခံရလို့ပန်ဆယ်လို့ကလာအဖက်မလို့လို့သူပြောသူအကူအညီပေးမယ်လို့ပြောတာလားအဖက်မလို့လို့ဆိုကျမမှအကူအညီမလိုတာဟမ်အဲ့တော့အဲ့ဒီပုံမှာမကျင်းနဲ့လို့ရှင်ရင်လည်းမတက်နိုင်ဘူးပြီးတော့ခုလူကိုနင်ကပြောစီရလားဆိုတော့ကျမပြောစီရလူထင်ပြောမှာပဲရှင့်လည်းပြောတာပဲရှင့်လည်းကျမအခုဘောမှာပြောတာပဲအခု live မှာပြောတာပဲကျမရှင့်ကိုဘသူ့မှာထားထားနေစီရအကြောင်းမရှိဘူးမင်းအောင်လာတော့ငါနဲ့တုံနေတဲ့ကောင်နော်အဲ့တော့ဘာမှဖြစ်စရာမရှိဘူးမင်းအောင်လာတော့ဒီလိုဘဝအရောက်ခံပြီးတော့ငါနဲ့တုံလာတဲ့ကောင်နော်ရှင့်တို့ဟာဂျန်လေးကြီးလောက်ကတော့လေရှစ်ခေါက်ချိုးပြီးတော့အိတ်ကတည်းထည့်ထားလို့ရတယ်ပြီးတော့လာမချင်းချောင်းမယ်ကျမဘဝမှာအသက်ဘေးရည်လွတ်ခဲ့တာနော်ဒီနေ့ဒီချိန်ထိအသက်ရှင်နေတဲ့အချိန်တိုင်းကကျမတို့ bonus ပဲနော်ကျမတို့ကဒီဒေါ်လာရေးမှာဒီဆက်အနာသိမ်းမှုမှာသိမယ်ဆိုလို့ရှိရင်သိချင်ခင်နိုင်တဲ့သူတွေဖြစ်တယ်ဘာလို့လဲဆိုစစ်တပ်နဲ့ကျမတို့နဲ့ကြားရတဲ့အညှို့တရားကသိမယ်ဆိုရင်သိချင်နိုင်တဲ့သူတွေဖြစ်တယ်နော်အဲ့တော့ဒီနေ့ဒီချိန်ထိကျမဒီမှာရက်တည်နေတဲ့အချိန်တိုင်းစက္ကန့်တိုင်းကျမဘဝမှာအပူရလာတဲ့ bonus ပဲနော်အဲ့တော့အဲ့ချိန်ကာလမှာကျမဒီကာလမှာတည်နိုင်တဲ့အရာတွေနောက်ပြီးတော့တည်လောက်တဲ့အကြောက်တရားတွေကျွန်တော်ဖြတ်သန်းခဲ့ပြီးသွားပြီเนาะပြီးတော့တည်လောက်ဆရာကောင်းတဲ့စိတ်ညစ်မှုတွေကျွန်တော်ခံစားခဲ့ပြီးသွားပြီအဲ့တော့အဲ့လိုလိုမျိုးတယောက်ကိုရှင်ကလာပြီးချင်းချောက်နေရအောင်ယူနေလာလို့ပဲမိချင်တယ်ဟွန်းအဲ့တော့ကျွန်မဘာကိုကြောက်တတ်တော့မယ်လို့ထင်နေသေးရတယ်ကျွန်မဘာကိုကြောက်တတ်တော့မယ်ထင်နေရတယ်အဲ့တော့ life ကလေပြီးတော့ချင်းလား6လားချင်းလားမောင်းလားလုံနေလို့ဒီမိမကခိုင်ချလို့ရှင်မအားဘူးအန်တီရဲ့နော်အန်တီတို့လို live ထိုင်ခွင့်ပြီးဆင်းနေရဆောက်လို့တခုပဲရှိတာမဟုတ်ဘူးနော်အဲ့တော့ကျမမှာလူတွေများကြီးကျမတုံ့ပြန်နိုင်ကျမတုံ့ပြန်နိုင်မယ်ရှင်နဲ့လည်းတစ်ချိန်လုံးရှင်တခုပြောလိုက်ကျမတခုပြောလိုက်လည်းဖြိုင်ပြောဖို့အားနေခြင်းမှာအားနေမယ်နော်ဒါမဲ့ဒီနေ့ကတော့လမ်းကြုံတာရောနော်လမ်းကြုံလေးရှင်အဖတ်လုပ်ပြလိုက်တာအဲ့တော့ဒီပါလဲအော်စီကကြုံနိုင်ဆိုတဲ့ကောင်ကိုပြောခွင့်မရှိဘူးဖိုက်မြဘလို့တတ်မှတ်တာလေပြောရင်ပြောခွင့်မရှိဘူးရှိတယ်ရှင်ကဘလို့တန်ကျမကဘာလို့လာတတ်မှတ်နေတာကျမကတော့ပြောရှင်ပြောမှာပေါ့အဲ့တော့ဆောက်ဆဲခံရတယ်ဆိုလို့ရှင်ဆောက်ဆဲတောင်းလို့တတ်မှတ်လို့ပြောရလေနော်အဲ့တော့မချင်းနှုတ်လို့ရှင်ရှင်တို့လည်းပြန်ဆဲခွင့်ရှိရပဲဆဲလीဆောက်ပြန်ထိုက်ပါဦးကျမလည်းကျမကိုဆဲတဲ့လူတွေကိုဒါခယူဆိုင်ခဲ့မယ်ဆိုလို့ရှင်ဒီနေရာမှာဒီလိုတော့ထိုက်မနေနိုင်ဘူးโอเคနော်ဆဲတာကိုကျမအနေနဲ့ဘာဆောက်ကယူမှောက်ကိုမဆိုင်တာနည်းနည်းလေးမှောက်မဆိုင်တာပါဇက်ပိုင်ဆဲတာပဲရှင်တို့လည်းဆဲလို့ရကျမလည်းဆဲလို့ရနော်အဲ့တော့စိတ်မဝင်စားဘူးလို့ဆိုလို့ချင်တာအဲ့တော့ဟိုကျမနာမည်နဲ့ live လွှင့်မှ attention လေးရမလား like လေးရမလားဆိုပြီးတော့နော်အသက်တွေလည်းကြီးနေပြီအဲ့လောက်ထိသူများကိုတချို့ကိုသမီးလောက်ရှိတဲ့အရွယ်တယောက်ကိုနော်ကိုသမီးလောက်ရှိတဲ့ main ကလေးတယောက်ကို live လွှင့်ပြောပြီးတော့နာမည်ကြီးတက်ပြီးသူ့နာမည်နဲ့ attention ရှာမှ like ရမယ်ဆိုတဲ့အနေအထားမျိုးကိုရောက်သွားတာမရှက်ဘူးလားဟမ်နိုင်ငံရေးသမားကြီးဆိုနေဝင်းဆိုရအောင်ကြောက်လို့ like ဖမ်းရတဲ့သူဆိုဘယ်လိုဖြစ်သွားလဲဟင်ဒီငချွတ်မာလီနာမည်နဲ့
နာမည်ဒီနာမည်ကိုသုံးပြီးတော့ attention ရှာမှအချိန်ကြီးကောင်းတဲ့ဘဝကိုရောက်နေရတာအဲ့တော့ဆိုလိုချင်တာကကျွန်မကတော့နိုင်ငံရေးကြာကူလေးတွေနိုင်ငံရေးဝန်ထမ်းတွေကိုစော်မှာပဲပြောမှာပဲเนาะအချိန်ရရင်ပေါ့เนาะအချိန်ရရင်ပေါ့တကယ်တကယ်အရေးကြီးနေတာကျွန်တော်တို့မြေပြင်ကအဖွဲ့ရေးအတွက်ကျွန်တော်တို့ fan ရှာဖို့တွေအရေးကြီးတယ်เนาะအဲ့တော့အဖွဲ့ရုပ်လို့တနေ့တနေ့မိုးလင်းမိုးချုပ်ထိုင်ပြီးတော့ live လုပ်နေအလုပ်တစ်ခုပဲလုပ်နေတာမဟုတ်ဘူးเนาะဒီနေ့ကလေတကယ်ကိုပဲစိတ်ယူပေါက်ပြီးတော့အားအရရမလို့ live လုပ်နေတာเนาะကိုယ့်ကို live လုပ်ပြီးတော့ live နေနေအိတ်ချင်နေတာเนาะအဲ့တော့အိတ်ချင်ပြီလीပြောလိုက်တာပါเนาะအရင်လေအရင်လေတုံ့လုံနေပါနဲ့ဘောမရရဲ့နော်ရင်းတို့အဲ့လိုတွေလောင်နေရမြင်တော့ငါစိတ်ချမ်းသာတာပေါ့အဲ့တော့ဟောင်းဟောင်းနော်ဟောင်းလာနဲ့အစဲခံလာနဲ့ကာမိရလာလို့အဲ့တော့ကိုယ်ကျွန်မဆိုလိုချင်တာစကားပြန်ချုပ်ရရင်ဒီကိစ္စလည်းထားလိုက်ပါလမ်းကြုံပြောလိုက်တဲ့ကိစ္စပါကျွန်မတို့ဒီဒေါ်လာကြီးမှာအဲ့လိုမျိုးပေါ့နော်နိုင်ငံကြီးကြာကူလေးတွေနိုင်ငံကြီးဝန်တွင်းယူတွေနိုင်ငံကြီးစားဖားတွေကိုပြည်သူကဉာဏ်ပညာတတိကြီးကြီးနဲ့နော်တတိကြီးကြီးနဲ့စဉ်းစားဆင်ခြင်ဆုံးဖြတ်တတ်ဖို့လိုပါတယ်ပြီးတော့ကျွန်တော်တို့တော်လည်ရေးကအချိန်ကာလတစ်ခုထိရောက်လာခဲ့ပြီခရီးတစ်ခုထိရောက်လာခဲ့ပြီပေါ့နော်အဲ့တော့ကျွန်မပြီးခဲ့တဲ့live ဆိုတာကဘုနဲ့ကအတန်မကြားရလို့ဆိုပြီးဖြတ်လိုက်ရတဲ့ live မှာပြောသွားပါသေးတယ်ပြီးခဲ့တဲ့နှစ်ကထက်ဒီတစ်နှစ်စာမှာကျွန်တော်တို့ရောက်လာခဲ့တဲ့ခရီးတွေကျွန်တော်တို့အတွက်အများကြီးသောအများပြားတဲ့အင်အားတွေကိုဖြစ်စေတယ်လူတူလင်အားလက်နက်အင်အားကျွန်တော်ပြီးခဲ့တဲ့နှစ်ဒီအချိန်မှာရှိခဲ့တဲ့အချိန်နဲ့အခုချိန်နဲ့အများကြီးကွာဟသွားပြီပြီးတော့စစ်တကကောင်တွေအနေနဲ့ဒီလောက်တိုင်းပြည်ရာဘန်နာတွေဒီလောက်မျိုးစုပြီးဝေချင်တိုင်းဝေနေတဲ့ကောင်တွေကလက်နက်တွေတက်ဆင်နေတဲ့ကောင်တွေကစစ်တပ်ရဲ့ပြင်ပကိုရောက်တာနဲ့စစ်မြေပြင်ရောက်သွားတယ်လို့ခံစားနေရတာပြီးတော့အဖို့မပိုင်လမ်းမထွက်ရေးတာအုပ်စုလိုက်မှမပိုင်အပြင်မသွားရေးတော့တာပြီးတော့ဒီခုနားနေတာတော့လေးသွားဖို့တော့မှကောင်ကြီးရင်းနေနဲ့လုံချုံကြီးကိုစားတန်းပေးတန်းနဲ့တောင်းနေရတဲ့ဘဝတွေကိုရောက်နေပြီးဆိုတာကဘသူနိုင်နေတာလဲဘသူရှုံးနေတာလဲအဲ့တော့တော်လန်ကြီးပါလက်နှက်ကင်တော်လန်ကြီးပါတန်းနဲ့ပေါက်နေတာမဟုတ်ဘူးအဲ့တော့ကျမတို့မှာဆုံရှုံနေတာမှုတွေရှိနိုင်တယ်ပြီးတော့အဲ့လိုပဲပေါ့နော်ဆုံရှုံနေတာမှုတွေဆိုတဲ့ဒါဒီတစ်ဖက်သေးမှမဟုတ်ဘူးကျမတို့ကသတင်းတစ်ခုကြားလိုက်တာနဲ့ခံစားမလွယ်ဘူးပြီးတော့ emotional နောက်ကိုအရင်မလိုက်ဖို့အရေးကြီးပါတယ်ပြီးတော့အခုလိုမျိုးပေါ့နော်နိုင်ငံရေးခြေထိုးခံကျင်နေပြီးတော့နိုင်ငံရေးခွာဆောင်ခုတ်တွေเนาะနိုင်ငံရေးကြာကူလီတွေနိုင်ငံရေးဝန်ထမ်းယူတွေကိုလည်းစသစ်သေးချာချာစနစ်တကျသတိကြီးကြီးနဲ့ပေါ့နော်ရှောင်ရှားနိုင်ဖို့လိုပါတယ်ပြည်သူတွေအနေနဲ့လည်းဒီပေါ့နော်တော်လိုင်းရေးနှစ်နှစ်တာကာလမှာကျမတို့ရင်းနဲ့တော်လိုင်းရေးနဲ့ပတ်သက်ပြီးတော့ရှင်းချက်လာခဲ့ပြီးရှင်းပါလာခဲ့ပြီးလို့လည်းယူဆပါတယ်ကျမတို့ကသွေးအေးအေးနဲ့ပေါ့နော်ခရီးလမ်းဆုံးတီလျှောက်ဖို့လိုပါတယ်သွေးပူလိုက် emotional တွေဖြစ်လိုက်ငိုလိုက်ရီလိုက်ဒီတော်လိုင်းရေးအောင်မြင်စေမယ့်အရာမဟုတ်တလို့ဒေါသကြီးထွက်ပြီး live တွေအရန်နေလွှင့်ပြီးတော့နှခမ်းကြီးအပြင်ကိုထွက်လာတော့မလို့လက်ကြီးကအပြင်ကမျက်လုံးဝဲကလော်မိတော့မလို့လူတွေထိုင်ပြောနေတာလေးကိုနော်အဲ့အရင်နဲ့လေတော်လန်ကြီးကမအောင်ပါဘူးလို့เนาะကျွန်တော်တို့လောက်အောင်မာဒီဖန်နင်ရှာနိုင်တဲ့သူကဖန်နင်ရှာမယ်ဖန်နင်ထည့်နိုင်တဲ့သူကဖန်နင်ထည့်မယ်ကျွန်တော်တို့ရဲ့တနေ့တာတရက်တာမှာအချိန်တိုင်းတာတစ်ခုကျွန်တော်တို့ click လုပ်ကြမယ်တော်လန်ကြီးကိုထောက်ပို့အောင်ထောက်တော်လန်ကြီးကိုထောက်ပို့လို့ရအောင်နိုင်ငံသားဝင်ငွေရရှိအောင်ကိုရီးယားအိတ်ထည့်ရမပါတဲ့ပတ်စံမျိုးရမယ် click ကိုတည်တည်ချာချာလေးစနေတကြာလုပ်ကြမယ်ပြီးတော့လည်းဒါဒီကိုယ့်ရဲ့ daily life မှာပေါ့နော်ကလစ်ကြပါလို့អုံနေရတာမျိုးမဟုတ်ဖ ೇನೆ ကိုယ့်ရဲ့ daily life မှာမျက်နှာတက်တယ်လို့သွားတိုက်တယ်လို့မျိုးနော်ထမင်းစားတယ်လို့မျိုးရေတောက်တယ်လို့မျိုးဤပါတယ်လို့မျိုးနေတိုင်းလုပ်နေရမယ့်အလုပ်တစ်ခုအနေနဲ့ကျွန်တော်တို့ဟို design မှန်မှန်လုပ်ဆောင်သွားဖို့လိုတယ် emotional တွေကိုဘေးဖယ်ပြီးတော့သွေးအေးအေးနဲ့ကျွန်တော်တို့ဒီ dollar ကြီးကိုအဆုံးထိသွားကြရအောင်ပါ